ဆက်လက်ပြီးသတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။ Washington မှာ American နိုင်ငံရေးအာဏာချိန်ခွင်ရှာကိုအပြောင်းအလဲဖြစ်စေနိုင်တဲ့အလွတ်တော်ကြားကာလရွေးကောက်ပွဲကျင်းပဖို့တပတ်တောင်မလိုတော့တဲ့အချိန်မှာ American သမ္မတ Donald Trump ဟာသူ့ရဲ့ Republican Party ဝင်တွေကိုစားပြည်내ရှစ်ပြည်내ကနေရာဆက်တစ်ခုမှာမဲဆွယ်စည်းရုံးရေးတွေလုပ်ခဲ့ပါတယ်။သမ္မတကအခုလိုမဲဆွယ်ပေးတာက Republic တွေအကန့်တွေအနိုင်ရဖို့အထောက်အကူဖြစ်စေမလား။ American နိုင်ငံတွေနိုင်ငံရေးရေးချိန်နိုင်ငံရေးကွဲလွဲမှုတွေမဲဆန္ဒရှင်တွေရွေးကောက်ပွဲမှာဘယ်ချက်တွေကတွန်းအားပေးနေတယ်လဲဆိုတာတွေနဲ့ပတ်သက်ပြီးအခုတစ်ပတ် Plug in အစီအစဉ်မှာ Greta Van Susteren ကသုံးသပ်ထားပါတယ်။ VOA သတင်းတောက် Assessment Oni သတင်းပေးပို့တာကိုကိုရန်နိုင်ကပြောပြပေးမှာဖြစ်ပါတယ်။အမေရိကန်လွတ်တော်ကြားကာလရွေးကောက်ပွဲတွေကျင်းပဖို့ရပ်ပိုင်းတာလိုတော့တဲ့အခြေပါ Republican Party ဝင်တွေအတွက်လဲသမ္မတ Trump စီကနေကြီးမားတဲ့အားဖြည့်မှုတွေရလာနေပါတယ်အထက်လွှတ်တော်အတွက်အဓိကပြန်ကြားမယ့်နေရာတွေမှာ Republican ကိုယ်စားလှယ်လောင်းတွေထောက်ခံမှုရရှိအောင်အကူအညီပေးနိုင်မှုအတွက်သမ္မတ Trump ဟာရွေးကောက်ပွဲမတိုင်ခင်လေးမှာပဲမဲဆက်စည်းရုံးရေးတွေဆင်းခဲ့ပါတယ်သမ္မတ Trump ဟာရွေးကောက်ပွဲဝင်ရေးတဲ့အထက်မှာကိုယ်တိုင်မပါဝင်ပေမဲ့လည်းသူကဒီနိုမာရွေးကောက်ပွဲမှာမဲပေးကြမဲ့သူတွေတချို့အတွက်တော့မောင်းနှင်အားဖြစ်တဲ့ဆိုပြီးတော့ American Conservative Union ဥက္ကဋ္ဌ Matt Schlapp ကပြောပါတယ် It can't help but be a referendum on the president because he အပြောင်းလဲကြီးတော့မဖြစ်နိုင်ပေမဲ့ Trump ကိုဘလောက်ထောက်ခံတယ်လဲဆိုတာကိုပြတဲ့ရွေးကောက်ပွဲတော့ဖြစ်လာမှာပါကိစ္စရဲ့အတိုင်းမှာသူကပါနေတယ်လीဒါကြောင့်မလို့အခုရွေးကောက်ပွဲမှာအဓိကနေရာကနေသူမရှိပေမဲ့သမ္မတ Trump အပေါ်မှာဘလူသဘောထားရှိကြတယ်လဲဆိုတာကိုမဲဆန္ဒရှင်တွေပြသကြရမယ့်အခြေအနေဖြစ်ပါတယ်သမ္မတ Trump ကိုဝေဖန်သူတချို့ကတော့သူ့ရဲ့လေကြီးလေကျယ်ပြောဆိုမှုတွေကြောင့်အချို့ကိစ္စရတွေမှာဒေါသဖြစ်တာတွေရန်လိုမှုတွေပို့ပြီးတော့ဖြစ်စေခဲ့တယ်လို့အပြစ်တင်ကြပါတယ်။ Facebook မြို့က Rahuri ဘုရားရှိခိုးကြောင့်မှာဝတ်ပြုဆူတောင်းသူ12ဦးကိုတနက်နဲ့ပြစ်ခတ်ခဲ့တာနဲ့ထင်ရှားတဲ့ Democrat Party ဝင်13ဦးနဲ့သတင်းမီဒီယာတခုကိုစာရေးဘုံပေးပို့ခဲ့တဲ့ Florida ပြည်နယ်ကလူတဦးကိုဖမ်းဆီးလိုက်ပြီးတဲ့နောက်မှာအဲ့လိုပြောခဲ့တာကြီးဖြစ်ပါတယ် The question we don't know is what this atmosphere in the country the last several ပြီးခဲ့တဲ့ရက်အနည်းငယ်အတွင်းနိုင်ငံမှာဖြစ်နေတဲ့ဒီအခြေအနေတစ်ခုကရွေးကောက်ပွဲမှာဘလောက်ရက်ခတ်မှုရှိမယ်ဆိုတာကျွန်တော်တို့မသိနိုင်ပါဘူးတရားနာတစ်ခုကတော့ပြည်ထနာရဲ့အဓိကကြတဲ့အချက်ကပျောက်သွားတယ်သမ္မတကအမေရိကန်အလဲပိုင်းကနေလူအုပ်စုလိုက်ကြီးအမေရိကန်ကိုဥတီဗီလာနေတဲ့လူဝင်မှုကိစ္စကိုအာယုံစိုက်ခြင်းနဲ့သူ့အနေနဲ့ဒီကိစ္စကိုအခုအမြန်ဆုံးအာယုံစိုက်လာအောင်ပြန်လုပ်သွားမှာပါဒီမိုကရက်တွေကတော့ကျမ်းမာရေးစောင့်ရှောက်မှုကိစ္စကိုပိုအလေးပေးပြီးတော့မဲဆယ်စည်းရုံးတာတွေကိုလုပ်နေပါတယ်။ The president is trying to make a lot of noise. I think the public cares about what's going on. တမန်ကတမျိုးစုံထွက်ပြီးခြေခြေလောင်လောင်ဖြစ်အောင်လုပ်နေပါတယ်။လူလူကတော့အခုလက်ရှိရင်ဆိုင်နေရတဲ့ကိစ္စကိုပဲဂရုစိုက်တယ်လို့ထင်ပါတယ်။ကျမ်းမာရေးစောင့်ရှောက်မှုကိစ္စကဒီမိုကရက်တွေအတွက်အလွန်ရေးကြီးတယ်လို့ထင်ပါတယ်။ဘာကြောင့်လဲဆိုတော့ Republican တွေကယောဂအခန့်ရှိပြီးသားလူတွေကိုအကာအကွယ်ပေးထားတဲ့ကျန်းမာရေးဆက်ချက်မှုအစီအစဉ်ကိုဖျက်သိမ်းတာအပါအဝင်အိုဘားမားရဲ့ကျန်းမာရေးဆက်ချက်မှုအစီအစဉ်ကိုဖျက်သိမ်းဖို့လည်းကြိုးစားနေကြပါတယ်။နိုင်ငံရေးလေလာဆောင်ကြည့်သူတွေကတော့ Republican တွေအနေနဲ့အထက်လွှတ်တော်မှာဆက်ပြီးတော့အနိုင်ရဖို့ကသမ္မတ Trump အတွက်အကောင်းဆုံးမျှော်လင့်ချက်ဖြစ်တယ်လို့ပြောပါတယ်။လူလူစစ်တမ်းတွေအရတော့လာမယ့်နိုဘာ6ရက်နေ့မဲပေးတဲ့အခါမှာ Democrat တွေအနေနဲ့အောက်လွှတ်တော်ကိုအနိုင်ရလာနိုင်ပွဲရှိတယ်ဆိုပြီးတော့ခံမှန်းနေကြပါတယ်ခင်ဗျာ။